ဟယ်လိုမေမင်္ဂလာပါခင်ဗျာဒေဝယူယူချန်နယ်ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူချန်နယ်အားဆိုရင်ဗေဒင်းရေတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ ໄປຖ້າບໍ່ຕ້ອງສູ່ອັບပါແດ່ເມື່ອຊື່ມຍອດດ້ວຍອະກ້ອງຊົງພິອອງຕင်ເສັດໄປຫນີວ່າແດ່ເຈຊູຕင်ມາແດ່ຂະຍະຄົນຍາຕາຕະມີອ່າລົງມິງລາວ່າສຍາກໍເບດີຍະດຍາສຍາຊູມຍອງຜິດວ່າແດ່ສຍາດີນະປ້ອງປ່າຕໍ່ແມ່ຍະດຍາລີ້ຫັ້ນບໍນໍງວຍບໍ່ວິນຜິດຫນີແດ່ໂຕດ້ວຍງວຍອ мян ဝင်စေမဲ့ယတရားလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်။တချို့ကငွေလုံးဝမဝင်ဘူးဖြစ်နေပါတယ်။ကိုးလာပိုင်းမှာပေါ့နော်။ကိုးလာပိုင်းနဲ့ရောက်တဲ့အချိန်မှာနော်ငွေလုံးဝမဝင်တဲ့လူတွေငွေဝင်နေနေတဲ့လူတွေရှိပါတယ်။အဲ့ဒါကြောင့်မို့ဆရာကငွေအ мян သုံးဝင်အောင်လို့ငွေများများဝင်အောင်လို့ငွေမဝင်ဖြစ်နေတဲ့လူတွေတို့ကငွေအ мян သုံးဝင်စေမဲ့ယတရားလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်။
CFAS လောက်ထားပေးပါနော်အဲ့ဒါမှာဆရာနေစဉ်တင်ပေးတဲ့ယန္တရားတွေကိုတွေ့ရမှာဖြစ်ပါတယ်ဆရာနေစဉ်တရက်တစ်ခါတင်ပေးတဲ့ယန္တရားတွေကိုတည်တည်ချာချာလေးလိုက်လို့ပါစီးပွားရေးတွေအလုပ်ကိုင်တွေဝေးရေးကြီးတွေအဆင်ပြေစေရမယ်လို့ဆရာအာမခံပါတယ်နော်ဆရာတို့ဒီယန္တရားလေးဟာဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုတနေ့တစ်မျိုးမရိုးရအောင်စိုးကပ်ပြီးတော့ကုသိုလ်ယူတယ်ဆိုတာကိုယ်လည်းအေးချမ်းစေတယ်စိတ်လည်းအေးချမ်းစေတယ်ကိုယ့်ရဲ့လူရင်းစန္ဒာတွေလည်းပြည့်စေတယ်နာကောင်းတဲ့မြတ်တရားလည်းစောင့်ရှောက်စေတယ်မိကောင်းဆွေကောင်းတွေလည်းရရှိစေပါတယ်เนาะဆရာဒီယတရားလေးကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုရှင်းပြပေးပါမယ်ဒီယတရားလေးကိုမပြောပြခင်ပါเนาะဆရာတို့ဒီယတရားလေးဟာဝေဝေကျမ်းကျင်တဲ့သူတွေဝေများများဝင်ကျင်တဲ့သူတွေထီချဲပေါက်ကျင်တဲ့သူတွေအယောင်ဝဲကောင်းကျင်တဲ့သူတွေဈေးရောင်းကောင်းကျင်တဲ့သူတွေဝေဝေနေနေလို့ဝေများများဝင်ကျင်တဲ့သူတွေဝေကြီးခက်ခဲနေလို့ဝေကြီးအဆင်ပြေကျင်တဲ့သူတွေအကျွေးကျင်ကျင်တဲ့သူတွေအကျွေးပြန်ရကျင်တဲ့သူတွေဒီယတရားကိုတည်တည်ချာချာလေးလိုက်ပါဆောင်ရွက်ပေးပါဒါရဲ့အတွင်းမှာပဲဝေဝေလာပါလိမ့်မယ်ဝေများများဝင်လာပါလိမ့်မယ်နော်ဆရာအမခံပါတယ်ဒီယတရားလေးကိုဆရာတို့10ရက်6လ2020မှာပြုလုပ်ရမှာဖြစ်ပါတယ်10ရက်နေ့တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်10ရက်နေ့မနက်9နာရီကနေမနက်7နာရီခွဲတွင်ကိုဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့တကြားလုံး9လုံးပေါ့နော်ချိုချင်ပေါ့နော်ချိုချင်လို့လည်းခေါ်တယ်တကြားလုံးလည်းခေါ်တယ်တကြားလုံး9လုံးကိုဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူပူဇော်ပေးပါတကြားလုံးဖြင့်ပြီးရပါပဲဘာတကြားလုံးနေနေရပါတယ်ဘာတစိမ့်နေနေရပါတယ်အဓိကတကြားလုံးဖြစ်ဖို့ပဲလိုပါပဲတကြားလုံးအားလုံးကိုဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူပေးပါကတ်လူပြီးပြီးသွားရင်စီပြီးပေါ့နော်ဖျောင်းလိုက်အဖြူရောင်ဖြစ်ရပါမယ်စီပြီးအဖြူရောင်တိုင်းကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်ပေးပါပြီးရင်ဆရာတို့ပေါ့နော်အမွေးတိုင်းပေါ့နော်အမွေးတိုင်း၃တိုင်းကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်ပေးပါနော်တကြားလုံးချိုးချင်ငါးလုံးရဲ့အမွေးတိုင်း၃တိုင်းရဲ့နော်ဖျောင်းလိုက်တိုင်းကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူပူဇော်ပေးပါပူဇော်ပြီးပြီးဆိုရတဲ့ဆရာတို့ပေါ့နော်တောင်ဘက်ရက်ကိုမျက်နှာမူပြီးတော့တန်ဘုတ်တွေကာလာကိုဆရာတို့ရှစ်ခေါက်ရွတ်ပါနော်တောင်ဘက်ပေါ့နော်တောင်ဘက်ရက်ကိုမျက်နှာမူပြီးတော့တန်ဘုတ်တွေကာလာကိုရှစ်ခေါက်ရွတ်ပါထိုင်ပြီးတော့ယွလို့လည်းရပါလေထားပြီးတော့ယွလို့လည်းရပါလေကိုယ်အစဉ်ပြေလို့ယွလို့ရပါလေယွပြီးပြီဆိုတာနဲ့ပေါ့နော်ဆရာတို့ဒီယတရားလေးပြုလုပ်လို့ပြီးပါပြီနော်ဒီယတရားပြုလုပ်ပြီးပြီဆိုတာနဲ့ဆူတောင်းရပါပေါ့နော်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို10ရက်နေမှာချိုးချင်ကားလုံးအမွေးတိုင်း3တိုင်းစီပြီးဖြူရောင်တိုင်းမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူပူဇော်ပါလေပူဇော်ရတော့စေတနာတရားတရားမြတ်တာများကြောင့်တပည့်တော်ဒီယနေ့ယခုအချိန်မှစပြီးတော့ငွေဝင်ပါသေးငွေများများဝင်ပါသေးစီးပွားရေးအလုပ်ကိုင်ငွေကြီးအစီအပြေပါသေးဆိုပြီးတော့ဆရာတို့ဆူတောင်းမယ်ကိုဖြစ်ချင်တဲ့လူရင်းဆန္ဒရှိရင်လည်းကိုဖြစ်ချင်တဲ့ဆန္ဒတစ်ခုကိုဆူတောင်းလို့ရပါတယ်ဥပမာထီချဲပေါက်ပါသေးနော်ဆရာတို့ကားရောက်ထွက်ပါသေးနိုင်ငံခြားအမြန်သွားရပါသေးအဲကိုဖြစ်ချင်တဲ့ဆန္ဒရှိလဲဆရာတို့ဆူတောင်းလို့ရပါတယ်ငားရအတွင်းမှာပဲဆူတောင်းပြည့်စေတယ်အစအစအရာရာအစီအပြေသေးပါတယ်ဆရာအရေးကြီးရမှာညာကတော့ဒီရရာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိဆွေတွေဆွေမျိုးတွေကိုလည်းမျှဝေပေးပါဆရာတို့ကုသိုလ်ရေးမျှဝေပေးရဲဆိုတာကုသိုလ်လည်းရနေလဲငွေလည်းများများဝင်စေပါတယ်เนาะအဲ့တော့အားလုံးလို့ဆရာတို့ဒီရရာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့ဒီရရာလေးကိုပြုလုပ်ဆောင်ရွက်ပေးပါဆရာစီမှာ6လပိုင်းဆရာစီမှာပေါ့နော်6လပိုင်းတလာလုံးဝေဝေချမ်းကျင်တဲ့သူတွေထီချဲပေါက်ကျင်တဲ့သူတွေအယောင်ဝဲကောင်းကျင်တဲ့သူတွေဆရာစီမှာယတရားလာအပ်လို့ရပါပြီဆရာစီမှာယတရားလာအပ်တဲ့လူတွေအကုန်လုံးကိုဆရာကဝေဝေစေရန်
အစီအစဉ်ရဲ့အာမခံပါတယ်အာမခံပြီးတော့ယရိယာပြုလုပ်ပေးမှာဖြစ်ပါတယ်ဆရာဒီမှာယရိယာအချက်နဲ့ဆိုရင်ဆရာရဲ့ဗိုင်ဘာဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ page messenger ချက်ပေါက်မှာဆရာနဲ့ဒါရိုက်ဆက်သွယ်လို့ရပါတယ်ဆရာစီမှာအချီရေးအိမ်တော်ရေးစီးပွားရေးလူမှုရေးပညာရေးကျန်းမာရေးယရိယာရဲ့အကုန်လုံးလုပ်ပေးပါတယ်ဆရာကူတိုင်းစီမံပြီးတော့ပြုလုပ်ပေးတာဖြစ်ပါတယ် အစီအစဉ်ရဲ့အာမခံပါတယ်အာမခံပြီးတော့ယရိယာပြုလုပ်ပေးမှာဖြစ်ပါတယ်ဆရာဒီမှာယရိယာအချက်နဲ့ဆိုရင်ဆရာရဲ့ပေ့မက်ဆေ့ချာချက်ပေါက်မှာဆရာနဲ့ဒါရိုက်ဆက်သွယ်လို့ရပါတယ်เนาะယရိယာအဲ့တဲ့လူတွေအကုန်လုံးကိုအစအစအရာရာအားလုံးအစီအစဉ်အောင်ဆရာကိုယ်တိုင်ယရိယာပြုလုပ်ပေးမှာဖြစ်ပါတယ်ဆယ်ရက်နေ့ရှောင်းရမယ့်ဟာလေးကိုပြောပြပါမယ်ဆယ်ရက်နေ့အတွက်ရှောင်းရမယ့်ဟာလေး
အားလုံးပဲကျေးဇူးတင်ပါတယ်